ဘဝတတ်တာမှာလူတိုင်းလူတိုင်းလူကျင်တာပါလဲဆိုတော့အဖြေပဲအမျိုးမတင်နဲ့တချို့လဲစာပေးထားတာရှိကောင်းရှိမှာပေါ့ဟာသူတို့လဲအဖြေရကျင်တာပဲယွာမှာဆိုရင်ຫນွေရောက်မှာအဖြေပေးမယ်ဆိုတာရှိသေးတယ်တချို့ကလဲဝါတွင်းကနီးပြီဝါကလဲကျွတ်တော့မယ်အဖြေကလဲမရဗမာပြည်မှာဆိုဝါကျွတ်မှာပွဲစားတာဟိုခမစားလုံးတော့မဝါကျွတ်ရင်ငှားရတာခတ်တယ်လူတိုင်းကအဖြေလိုချင်တဲ့လူကြီးပဲဘဝမှာစာပေးထားရင်လဲအဖြေရခြင်းသူလူစာမီပွဲဖြေတဲ့လူတွေလဲအောင်စရင်ဆိုတာသူတို့ရဲ့ပါလဲအဖြေပဲသူတို့လဲဖြေရခြင်း ਨੇ သူတို့လဲဖြေရခြင်း ਨੇ အခုခေတ်ဆိုနည်းနည်းလွယ်သွားပြီအဖြေရစောတယ်ဥမာကိုဝင်ဆောင်မိခင်နေဆိုတဲ့ယောက်ျားလေးလားမိန်းကလေးလားအဖြေရခြင်းနဲ့ဘိုးတော်ကဆိုမသိဘူးလေယွာပေးတဲ့အဖြေပဲယူရတာဖွားကြီးတွေကပေးတယ်လုံးရင်ဘိုက်ကဘာချွန်ရင်တော့ဘာဒါလည်းရှိပြန်ရောဒါပေမဲ့အခုခေတ်တော့ဟိုဘာအထာစောင်းလားဘာစောင်းလားဟာအဲအဲ့ဒါတွေရိုက်ပြီးတော့မှအဖြေရှာကြတာနော်ဒါမျိုးလည်းရှိတယ်ဘသူမဆိုအဖြေပါဖြစ်လဲရခြင်းနဲ့လူတိုင်းကအဖြေရခြင်းနဲ့ဆိုလေအရွယ်မရောက်နဲ့ကိုကဘသူလိုလူမျိုးနဲ့ညားမလဲမင်းသူကလည်းကြိုပြီးတော့တချို့ကလည်းစဉ်းစားနေတယ်ဒါလည်းရှိပြန်ရောငငယ်လေးသေးကနားမလဲပဲနဲ့လင်မယားလောက်တိုင်းစော့ကြတာအဲသူကလည်းအသက်ကြီးတဲ့အခါမလေးအပြိုကြီးလူပြိုကြီးတွေငငယ်တုန်းကစော့တဲ့အတွဲများအသက်ကြီးလို့ပြန်တွေ့ရင်နင်မှတ်မိသေးလားအဲလာသေးတယ်သူခမားလည်းဘာမှစားတစားမှကမ်းတာမကြုံဘူးတော့လေငငယ်တုန်းကဇက်လန်းနဲ့ပဲပြန်အာယူရတာဒါလည်းရှိတယ်လူတိုင်းလူတိုင်းကအဖြေရခြင်းနဲ့မဟုတ်လားစာမွေးပဲဖြေတဲ့လူလည်းအဖြေရခြင်းနဲ့ဒီလိုနဲ့လမ်းလေးလျှောက်ရင်မောတဲ့ဟဲ့ဂုံးလေးတက်ရင်မောတဲ့ဟဲ့နဲ့အဖွဲတွေကလည်းသွေးလေးစစ်ဗာလေးစစ်တော့သူလည်းအဖြေသိခြင်းပြန်ရောဟဲ့ဘလို့လဲရှင်းလားကင်းလားဟာအရန်ပိန်တော့လေတချို့ကလည်းအမျိုးမျိုးထင်နော်အရာဆိုသူတို့လည်းအဖြေရခြင်းနဲ့ဆရာဝန်စမသွားပြီးတာအဖြေတောင်းရတယ်တစ်ခေါက်တော့ကြုံဘူးတယ်ဆရာဝန်တယောက်ကမိတ်ဆွေဒါနဲ့သူနဲ့ကျွန်တော်စကားပြောနေနေ तू ကတော့ AIDS နဲ့ပတ်သက်ပြီးတော့မှ तू ကအထူး तू ကပညာပေးတဲ့ဆရာဝန်ဒါနဲ့သူ့စီကိုလူနာမလာခင်ကျွန်တော်နဲ့လည်းအလာပါသလာပါပြောရင်းနဲ့ဟိုလူနာတယောက်ကရောက်လာတယ်ကိုတနည်းဆစ်ထားတဲ့အဖြေတဲ့အခုဘလို့လဲပေါ့လာမေးတာဒါနဲ့ဆရာဝန်ရဲ့အဲ့ဒီအချိန်မှာမျက်လုံးလေးသံအပြုတ်အမူတွေကဒီလူနာအတွက်သွေးဆစ်ထားတဲ့လူအတွက်အယံလှုပ်ရှားတယ်လေစိတ်အားလှုပ်ရှားတယ်အောင်စင်းကြည့်တယ်လို့ပဲမဟုတ်လားကိုခုံနံပါတ်နာရောက်လာလေရင်တုံလာလေကိုနံပါတ်ကြော်သွားရင်မလေးပြန်ရောက်ကြည့်ခုံတယ်မတော်စားကိုနံပါတ်တွေ့ wipe လိုက်တာပြီးမှဟိုဘက်ကအဖေနာမေးကလွဲနေရောတခါတလေဘဝမှာကြုံရတယ်နော်အဖြေသိကျင်တယ်ဆိုတော့ကလည်းဆရာဝန်ကလည်းအေးဆောင်းတွင်ကြီးဒီလောက်ချမ်းနေတဲ့အချိန်ဒါနဲ့ဟိုကောင်လေးကလည်းဆရာဝန်ကသူ့ပခုံးလေးပုတ်လိုက်တော့ပခုံးပုတ်တာနဲ့ဟိုကောင်ချွေးကိုပြန်နေတာဟဲ့သွားပြီးတင်နေကျွန်တော်လည်းဘယ်သိမလဲကော်ဖီလေးတစ်ခွက်ချထားတော့လည်းတောက်တာပေါ့ဆရာဝန်ကချပြတောက်ဆိုတော့တောက်တာပေါ့ပခုံးလေးတစ်ချက်ပုတ်ဟုတ်ကောင်ချွေးပြန်လာပြီ။အေးဘာမှစိတ်မပူနဲ့။ဆိုစိတ်ပူစရာများတွေ့ပြီလားဗောဟိုတယောက်ကလူတွေကနော်တခြားအချိန်မှာပြောတဲ့စကားသာအတိတ်ပဲမဖွင့်တာအရေးကြီးရင်အတိတ်ပဲဖွင့်တယ်။ဟာလား။ဟာသွားပြီထင်တယ်။ဒါမဲ့လောကကြီးမှာဘသူမဆိုတရက်တော့သိရမယ်လူကြီးပါပဲပြောတော့ဟုတ်ကောင်သိကြပြီ။မူးလဲသွားရောကော်ဖီခွက်ကြီးချပြီးတော့မှမသူ့ကိုနှိပ်ရတာအမလေးဆရာဝန်ကလည်းသူကိုယ်တိုင်ကပိန်ပိန်လေးအချီမခောက်တဲ့ချီမချိုးရသေးတယ်ဩဒီဆရာဝန်စီလာရတာလည်းမသက်သာဘူးနော်ပြီးမှဟိုမနစ်ပြန်နှိုးနှက်ပြီးတော့မှကတင်ပေါ်ဆွဲတင်ရင်ပတ်ဖီပကြောဖီနဲ့နောက်မှတတိပြန်လဲလာဆရာဘလို့လဲချင်းနေမကောင်းလားပါမမဖြစ်ဘူးအလုံးကောင်းနေအဲ့ဒါများပြောလိုက်ပြီးတဲ့ကိစ္စကိုသွားပြီးတော့ဇက်လန်းဆွဲနေတာဩဆရာဝင်လဲကိုရီးယားကကြည့်တဲ့အဖွဲနေမှာပြီးကိုမပြီးနိုင်ဘူးလူတိုင်းကအဖြေ
ရကျင်နေမဟုတ်လားဟိုအရင်စင်ကာပူလာရင်ဒီ immigration မှာလဲယင်တုံတဲ့အဖွဲ့ရှိဟိုအလွတ်ကျက်ထားတာဟိုကမေးမဲ့ဟာကိုအလွတ်ကျက်ထားတာဟိုကမေးတာဟဟလားဘယ်မှာတဲမလဲဆိုတော့ခါလဲကျက်ထားတာက my name is နဲ့စတာဟိုဘယ်မှာတဲမလဲနဲ့ my name is နဲ့သွားဖြေတာဒီကလဝကလဲမစိုးပါဘူးနော်ဘလို့များနားလေသွားလဲမသိဘူးတုံးထုပေးလိုက်တယ်အရာဆိုဘဝမှာဒီအရေးပတ်ဖြစ်ဖို့အရေးလေအဖြေရကျင်နေအဖြေရကျင်နေနော်ရလားโอเคလားမโอเคဘူးလားဒါအမျိုးမျိုးပဲတခါတလေတွေ့တယ်လေမြန်ပေါ်မှာဆုတောင်းပေးဦးနော်ကျမကတော့ဘလို့ပြချမ်းသာဒီလောကမှာဘာညာဖြစ်အေးတောင်းပေးမယ်နေရတယ်အရေးတဲ့နောက်သွားတော့ဟိုမှာလမ်းကျက်နေတဲ့ကြားတယ်နာနေသွားပြီးတော့နေ तू ကယင်တုံနေတာလေ तू ကဘာကိစ်နဲ့ပြန်သွားလဲမှမသိတာအခုပြန်လာရင် pass ပြဖို့အရေးကိုဆူတောင်းခိုင်းတာဒါအရေးတဲမှာဘသူမဆိုအဖြေရကျင်တယ်လူတိုင်းကအဖြေရကျင်တယ်ဆိုဒီနေ့မိတ်ဆွေနဲ့ကျွန်တော်အသက်တာထဲမှာအလုတ်လျှောက်ရင်လည်းအဖြေရကျင်တယ်လောကကြီးမှာအဖြေမရကျင်တဲ့လူတယောက်မှရှိဘူးလူတိုင်းကအဖြေသိကျင်တယ်အဲ့တော့ဒီကနေ့မိတ်ဆွေနဲ့ကျွန်တော်အသက်တာထဲမှာဘာပဲလှုပ်လှုပ်ဘယ်မှာပဲရောက်ရောက်ဘလို့အချိန်တွေမှာပဲရှိရှိလူတိုင်းလိုချင်တာကဘာလဲအဖြေပဲလေရင်လက်မှတ်လဲဗမာပြည်မှာဆိုရင်ဟိုတော့တင်ရဖောင်တင်ရသေးတယ်ဖောင်တင်ပြီးမှဟာလာမနဲ့ပြန်စီးမဲ့လေရင်ဒီနေ့မှတနာ ਈ ခွဲလောက်မှာလေရင်ရုံးသွားကြည့်ရသေးတယ်ကိုနာမည်ပါပါမလားသွားကြည့်လို့ပိုင်ပျော်လိုက်တာဒါစာရွက်မှာပဲပါသေးတာနော်လေရင်ဖြံကမသေးကြဟာလေဟိုကအဖြေရရင်ဟိုပြောနေတာမိုးလဲလင်းဟောမိုးအုပ်တယ်လေရင်လာပါမလားမသိဘူးဟဲ့နေပူလာပြီးပျော်လိုက်တာဟဲ့ဒါလဲသူ့အတွက်အဖြေနော်ဒါဆိုလေးမြန်ပေါ်လဲတက်လဲပြီးဟောအဖြေရခြင်းနဲ့ရောက်ပါမလားငါခကြီးလေရင်ပေါ်ရောက်ပြီးသောင်းညံ့တဲ့အဖွဲရှားတယ်နော်ရှားတယ်ဘလောက်အပြင်းမမိုက်မိုက်လေရင်ပြောလေရင်မြန်ပေါ်ရောက်ရင်ခရိယံနေမြတောင်းမှန်သလားမမင်းနဲ့ဟိုတော့ပြစ်တယ်ဘုရားသခင်ဆုံးမခြင်းမြေကြီးပေါ်မှာဆုံးမပါလေပေါ်မှာတော့မဆုံးမပါနဲ့ဟိုတော့ဟာဒီလိမ့်ပိတ်တောင်းမှန်တာပြောမနေနဲ့အဲ့ဒီကြရင်ဘုရားမရှိကိုတက်တဲ့ကောင်နေလဲစာဟုတ်တွေထုတ်ပြီးသိတယ်လေပေါ်မှာလေစိတ်ခေါ်လို့မရဘူးကိုဘဝကိုသိတယ်ပြောချင်တာကလူတိုင်းဟာကိုသွားတဲ့ခရီးရောက်ပါမလားဒါလေအဖြစ်တခုဘာမှမသေးချဘူးမသေးချတဲ့ဘဝမှာနေရတာမသက်သာဘူးနော်လူတိုင်းဟာအဖြစ်ရကျင်တယ်အဖြစ်ရကျင်တယ်လူတိုင်းစဉ်းစားကြည့်ဒီနေ့ဓမ္မရောက်လာတဲ့ညီကိုမောင်နှမတွေဒီလောကမှာမိတ်ဆွေနဲ့ကျွန်တော်အသက်တာမှာအဖြေလိုတယ်အဖြေမရခြင်းနဲ့သူတယောက်မှမရှိဘူးအဲ့တော့ဘဝအသက်တာထဲမှာဒီလောကမှာလည်းအဖြေပေးနိုင်တဲ့ပုဂ္ဂိုလ်ရှိတယ်ဟာလေလုယာဒါပေမဲ့ तू ကပြောနေတယ်ငါ့ကိုခေါ်လို့ငါထူးမယ်ကျွန်တော်အရင်ကဗုဒ္ဓဘာသာအခုခရစ်ယာန်ဘာသာမဟုတ်ဘူးနော်တချို့တွေကခရစ်ယာန်နဲ့လည်းဝမ်းသာတယ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာနဲ့ပြောင်းတော့မလေးပြောတာစံတို့ခရိယံဘာသာမပြောင်းခရိယံဘာသာမကဲပါဘူးလူကိုမကဲပါဘူးကောင်းပါတယ်ကောင်းပါတယ်အဲ့လိုပြောမိလို့ခရိယံဘာသာဝင်နေထမင်းဖိတ်ကျွေးမိလို့ဒေါသထွက်ဖို့မစင်စားနဲ့စားပြီးသွားပြီထမင်းကနော်မတတ်နိုင်ဘူးပြန်အန်းဆိုလဲအန်းလို့ရမယ့်နေရာတနေရာပဲရှိဒါတော့မတတ်နိုင်ဘူးဟုတ်ဘူးလားကုန်ကြစိတ်ထုတ်ပေးမယ်ပြောတာပါလူဆိုတာကိုတွေးကျင်တဲ့ဘက်တွေးတာလူတဘာဝပဲအဲ့တော့အရင်ကဗုဒ္ဓဘာသာအခုယေရှုကိုယုံကြည်သွားတယ်ဘာဖြစ်လို့ယုံတာလဲအဲ့ဒီယေရှုဆိုတဲ့ဖခင်ကပြောနေတယ်ငါ့ကိုခေါ်လို့ငါထူးမယ်ခမားနဲ့ကျွန်တော်ဘဝအသက်တာထဲမှာမမျော်လင့်တဲ့အချိန်မှာမမျော်လင့်တဲ့ဒုက္ခပြဿနာရောက်လာတတ်တယ်ဒီလိုပြောလို့အလုံးဒုက္ခလှလှတွေ့ပါစေလို့ဆိုလိုနေတာမဟုတ်ပါဘူးဒီလိုမဆိုလိုပါဘူးတော်တော်လူဆိုတာဒုက္ခနဲ့မဝေးဘူး
လူတိုင်းကဒုက္ခနဲ့မဝေးဘူးလူတိုင်းကပြဿနာရှိတယ်ဒါကြောင့်မိုးလင်းရင်ဒုက္ခတတဲ့လူနဲ့ဖျားတတဲ့လူနှစ်ဖွဲ့ရှိဒုက္ခတတဲ့လူကဘာတွေ့လို့တတာလဲဒုက္ခတွေ့လို့တတာဖျားတတဲ့လူကဘာတွေ့လို့တတာလဲဒုက္ခတွေ့လို့ပဲတတာဖျားမဟုတ်ဘူးလားဖျားကိုတွေ့လို့ဖျားလို့တတဲ့လူမရှိပါဘူးဒုက္ခတွေ့လို့ဖျားတရက်တော့လူတယောက်မူးပြီးစိန်ခေါ်နေတာတရွာလုံးစိန်ခေါ်တာမူးပြီးတော့မှဘသူနဲ့မှ तू မကြောက်ဘူးဆယ်ဘိန်းကားတစီသူ့ဘေးနာဖြတ်တော့ဟွန်းတစ်ချက်တီးတာဖျားអော်လိုက်တာကားဝေးသွားမှပြန်စိန်ခေါ်တယ်အစအနေလောကမှာမမျော်လင့်တဲ့အချိန်မှာမမျော်လင့်တာကြုံလာရင်လူတိုင်းကဘာလို့တားလဲဖျားတားတယ်ခမားလဲမမျော်လင့်ပဲနဲ့ဒုက္ခတွေ့ခဲ့ရင်အသက်ရှင်တဲ့ဖျားကိုခေါ်ကြည့်ပါငါ့ကိုခေါ်တော့ငါထူးမယ်လို့ပြောတယ်ဖျားမယုံနဲ့ကျွန်တော်ပြောတာမယုံနဲ့ခမားလက်တွေ့ကြုံရင်တားကြည့်လိုက်ထူးကြည့်ခေါ်ကြည့်လိုက်အဲ့ဖျားထူးလိမ့်မယ်တချို့ကပြောမြင်မှမမြင်ရတာလောကမှာမမြင်ရတဲ့ဟာအများကြီးပါမြင်ရတာရှိတယ်လို့မမြင်ရတာလဲရှိပါတယ်ဒါပေမဲ့အဲ့ဒီမမြင်ရတဲ့အရာတွေကလည်းအကျိုးရှိတယ်မဟုတ်ဘူးလားအခုရန်ကုန်ကနေစင်ကာပူကိုရောက်လာတာလေရင်ပြန်ကမြင်ရတယ်အဲ့လေရင်ပြန်ကလေမရှိပဲလာလို့ရမလားလေကမမြင်ရဘူးမမြင်ရတဲ့လေကိုသုံးပြီးမှ तू ပြန်တာမဟုတ်ဘူးလားတခါတလေလေရင်ပြန်ကတခေါက်တော့ဖြစ်ဘူးတယ်ဟိုကျွန်တော်မိတ်ဆွေတယောက်နဲ့ကလေးမျိုးကနေရန်ကုန်ပြန်လာလေရင်ပြန်ကလေပေါ်မှာပဲပြုတ်ပြုတ်ကျပြုတ်ပြုတ်ကျတော့ကျွန်တော်သူ့ကိုမေးတယ်ဘာဖြစ်လို့ဒီလိုပြုတ်ပြုတ်ကြလဲ तू ကပြောတယ်ဖရီးရိုက်တာတာကလည်း तू နားလဲတယ်လို့ဖြေတာပေါ့နောက်မှနားလဲတယ်ဒါ air pocket မိသွားတာဟလာလေလုံးဝမရှိတဲ့နေရာရောက်သွားရင်လေကလေရင်မြန်ကရှစ်တိုးလို့မရတော့ဘူးပြုတ်ကြပြီလေမရှိရင် तू သွားလို့မရဘူးလေကမမြင်ရပေမဲ့တကယ်ရှိတယ်မဟုတ်ဘူးလားလောကမှာမမြင်ဘဲနဲ့ရှိတဲ့ဟာတွေအများကြီးအများကြီးအောက်ဆီဂျင်မြင်မှမမြင်ရတာမမြင်ရဘူးလေမမြင်ရပေမဲ့ရှိတယ်မဟုတ်လားတခေါက်တော့ညင်းမှုတဲ့လူတယောက်ကမြင်မှယုံမယ်မြင်မှယုံမယ်ဟာအောက်ဆီဂျင်မြင်ရလားမြင်ရတယ်မြင်ရတယ်ဘာရောက်လဲဆိုဘာရောက်ဖြစ်ဖြစ်လဲဘာရောက်ဖြစ်ဖြစ်လူရန်ကားတွေလည်းအများကြီးရှိတယ်တောက်ပြီးတော့မူးတဲ့လူကအရှိန်သိရင်ပြေတယ်မတော့ပဲမူးတဲ့လူကတော်တော်နဲ့မပြေဘူးဒါနဲ့ကျွန်တော်အေးဘာအဆီဂျင်မှမရှိဘူးတဲ့အောက်ဆီဂျင်ပြောတာဘာအဆီဂျင်မှမရှိဘူးတဲ့ဘာမှမလိုဘူးတဲ့မင်းမချေနိုင်ရင်ဖြတ်သိမ်းလိုက်အောက်ဆီဂျင်ကိုငါရှင်ပြမယ်အိုက်အေးစန်တိုမိုလိုဖျားဆိုဖြတ်သိမ်းပေးတယ်မင်းအတွက်မမျော်လင့်ပဲနဲ့တရက်တော့ဆေးုံရောက်သွားဆေးုံရောက်သွားအသက်ရှင်ကျတယ်ကျွန်တော်ကသူ့ကိုကုညီရတဲ့လူဖြစ်တယ်အဲ့ဒါနဲ့ဆရာဝန်ကပြောတယ်အောက်ဆီဂျင်ပေးရမယ်ကျွန်တော်ပြောတယ်ဆရာဝန်ရှိမှသူ့ကို तू ကျွန်တော်ကိုပြောဘူးတယ်ဘာစီဂျင်မှမလိုဘူးဒီလူလေးအတက်ကမရှူနိုင်လိုတယ်ဆိုတော့နှလုံးနဲ့ပြောဖို့အကြကြီးပဲလိုတယ်အကြကြီးပဲလိုလို့လားလိုတယ်လိုချောင်းသိပြီမဟုတ်လားခမတရက်ကြရင်လိုတယ်ဆိုတာသိလာလိမ့်မယ်ဒီကနေ့မိတ်ဆွေနဲ့ကျွန်တော်အသက်တာထဲမှာမမြင်ရပေမဲ့အရေးကြီးတယ်မဟုတ်လားအောက်ဆီဂျင်ကလေကမမြင်ရပေမဲ့အရေးကြီးတယ်မဟုတ်လားဘဝအသက်တာထဲမှာအသက်ရှင်တဲ့ဖရာရှိတယ်မမြင်ရဘူးသို့တော့ငါကိုခေါ်တော့ငါထူးမယ်လို့ပြောတဲ့ဖရာဖြစ်တယ်မိတ်ဆွေရဲ့ဘဝမှာဒုက္ခရှိရင်ကြုံခဲ့ရင်ကျွန်တော်ပြောမယ်ကို့ဖရာသာကိုတောင်းယေရှုကိုမတောင်းနဲ့မတောင်းနဲ့ကို့ဖရာကိုတောင်းလောကမှာဖရာကလည်းအများကြီးနေရတာမဟုတ်ဘူးတစ်ခေါက်တော့ရန်ကုန်ကရောက်လမ်းမှာအိမ်တိတ်မှာဖရာသားရှိခိုးတယ်ပေါ်တယ်မှာရှိခိုးတော့ကလာတယောက်ကလည်းအဲ့မှာပါသေးတယ်ဘာပြောလဲဆိုတော့ညီလေးတို့အောက်စင်အကို့အိမ်ဝင်ခဲ့တဲ့အကို့ညာဒီအောက်ထက်အခန်းမှာဝင်ခဲ့ပါအေးဝင်ခဲ့မယ်ဗောကျွန်တော်လည်းသူ့ခရစ်ယာန်ထင်တာဗောဒါနဲ့ဟိုမှာဖျားရှိခိုးပြီးတော့စားသပြီးဆင်းလာတော့သူ့အိမ်ဝင်လိုက်ရောအောက်ထက်မှာအိုးနေတာမဟုတ်ဘူးဖျားရည်အများကြီးပဲယေရှုလည်းပါသေးတဲ့ကြားထဲမှာ
ဲသူတို့ကလည်းတော်တော်စုံသားအဲ့တော့သူကအများကြီးပဲကျွန်တော်ပြောတယ်ဟာခင်ဗျာဖះများလိုက်လားသွားမပြောနဲ့ဆရာနောက်ပေါ်မဲ့ဖះတွေအတွက်နေရာအလွတ်ထားထားသည်သူကလည်းဖះအများကြီးရှိခိုးတာဘာဖြစ်လို့ဒီလောက်အများကြီးရှိခိုးလဲသူဘာပြောလဲတဖះမဟုတ်တဖះကဲအောင်ငါသူကလည်းသူအတွေးနဲ့သူလူပဲစပယ်ဘက်ပစ္စည်းကျိုးဝဲတယ်ထင်တာသူလည်းစပယ်ဘက်ဖះရနေနဲ့နေရမဘူးသူကျွန်တော်မေးတယ်မိကုန်တခုမေးတယ်ခမဒီဖယားတွေကိုခမယုံသလားဒါမှမဟုတ်တဖယားကိုမှခမစိတ်မချတာလားယုံရင်တခုဆိုရပြီလေတော့ခမတကယ်ယုံနာလားစိတ်မချတာလားဆရာပြောသလိုဆိုရင်တော့စိတ်မချတာဖြစ်နေပြီလူဟာဖယားကိုတောင်စိတ်မချတဲ့ဘဝရောက်နေတယ်အဲ့တော့ဒီနေ့ကျွန်တော်ပြောခြင်းတယ်ကိုဖះကိုစွတ်အောင်ပေါ့မတော်တဆရေရရလေးပါလေးများခြေတက်ရင်လည်းခြေကြည့်လိုက်ပေါ့ဒါမှမဟုတ်ရင်လည်းဟိုတကယ်လို့များဟိုဖျောင်းတိုက်ထွန်းဘာညာဟိုရေရရခြေတဲ့ကိစ္စတွေပါလေးပေါ့လေနော်လှုပ်เสียရှိရင်လည်းလှုပ်ကြည့်လိုက်ပါအာနာကုံလှုပ်ပြီးလို့ဘာမှမရတော့ဘူးသေချာပြီလားအဖြစ်မရတော့ဘူးငါပြဿနာအတွက်ဘယ်အရာကမှမငါ့ကိုမကယ်တော့ဘူးငါ့မှာအဖြစ်မရှိတော့ဘူးသေချာပြီလားလှုပ်ပြီးမှပြောသေချာပြီဆိုရင်နောက်ဆုံးမှယေရှုကယ်ပါလို့ပြောကြည့်နောက်ဆုံးမှနော်အရင်မပြောနဲ့ခဏနေဟိုဟာကိုလည်းပြောဒါကိုလည်းမေးဟိုဘက်ကိုလည်းရရချင်းအစင်ပြေသွားတော့သုံးပါပေါင်းကယ်တယ်လို့ဖြစ်နေတယ်အဲ့လိုထင်သွားအောင်မယ်ဟုတ်လားအကုန်လုံးလိုက်တခုမှမရတော့ဘူးဆိုမှယေရှုကယ်ပါလို့ပြောကြည့်အဲ့ဒီခါအဲ့ဒီယေရှုခမည်းကိုကယ်ရှင်းသွားပြီလေရှင်းသွားပြီဟာ तू ကယ်တာပဲရှင်းသွားပြီပေါ့ဟုတ်လားဟိုကလည်းလှုပ်တာလည်းလှုပ်ဆိုရင်တော့ဘသူကယ်လို့ကယ်မှာမသိဘူးဖြစ်နေမယ်ကျွန်တော်ကိုယ်တိုင်လည်းဒီလိုပဲယေရှုကျွန်တော်အားမကုန်ယုံလည်းမယုံလည်းမခံဘူးပဲကိုလည်းကိုဖះနဲ့ကိုငါကိုရေရရလေးနဲ့ကိုနော်တခေါက်တော့မိတ်ဆွေတယောက်အိမ်ရောက်လာတယ်ဆရာတဲ့ဥမာအဖေနေမကောင်းလို့တဲ့အေးဘာဖြစ်လဲအဲ့ဒါတဲ့ဥမာရေရရသွားချေမလို့တဲ့အသက်လေးရှည်သွားအောင်အသက်နည်းနည်းရှည်သွားအောင်ပေါ့လေ तू ကသေတော့မလို့ဖြစ်နေတယ်တဲ့ငါတော့မယုံဘူးဆရာမယုံရင်နေတဲ့ light ပို့တဲ့ပုတ်ပြီမယ်ထိုင်နောက်မှာမော်တော်ဆိုင်ကနဲ့ပုတ်ပြီးလိုက်တယ်တေကန်နေပြီတဲ့အဲ့လိုရရချင်းပြန်ကြမ်းမာလို့တဲ့ဒါနဲ့လိုက်ပုတ်လိုက်တယ်သူပြောတဲ့ဆရာအိမ်ဟိုအိမ်လဲရောက်ကောဝါထင်ချာတဲ့ဟာအဲ့အိမ်ကခလေးမလေးတယောက်ထွက်လာတယ်ဘာကိစ္စရှိလဲနင်းဖျော်တဲ့ဆရာကြီးရောတဲ့ရရချင်းချင်းလို့ပါရှိဘူးတဲ့ဟဲ့ဘယ်လိုဖြစ်သွားလဲဆရာကြီးတည်သွားပြီသူများကသာခြေတာသူကလည်းကြကြည်ရောကြည်ရောဆိုတော့မိတ်ဆွေဘဝအသက်တာမှာဘသူမဆိုကြုံရတတ်တယ်ဒုက္ခပြဒနာအဲ့ဒီကြရင်အဲ့ဒီအသက်ရှင်တဲ့ဘုရားရှိတယ်စမ်းကြည့်လိုက်ယေရှုခရစ်တော်ဘုရားကျွန်တော်မှာဒီပြဒနာရှိတယ်ကျွန်တော်ကိုကယ်ပါလို့ခမည်းစမ်းကြည့်အဲ့ဒီဘုရားသခင်ကယ်ရင်ရှင်းသွားပြီပေါ့တချို့ကလည်းဖယားသခင်ကိုယုံဖို့အရေးများမိကွန်းနေများလိုက်အရေးတဲ့ကိုဖယားကိုများဟလာစစ်စစ်ရေးဝင်နေတယ်လာဝကလူပဲအမျိုးမျိုးအမျိုးမျိုးအပြစ်တွေရှာကောင်းကောင်းသဘောပေါက်မှပဲယုံမယ်မိတ်ဆွေဒီလောက်ကြီးမကြီးမြတ်တဲ့ဖယားတော့မပြောနဲ့ကို့အဖေရဲ့နောက်80မျိုးဆက်နံပါတ်တော့ကိုမသိဘူးအားလုံးအသေးစိတ်ဖယားเจ้าဘယ်လိုသိမလဲလာဝကမေးတယ်နင့်အဖေနာမည်ရေးလိုက်အဲအဖေရဲ့အဖေတဲ့အဖိုးတဲ့ဖိုးနာမည်ပြောလိုက်အဖိုးရဲ့အဖေသိတော့ခမားနာမည်ရေးလိုက်တဲ့ပြီးရောခမားကိုအဖိုးရဲ့အဖေလောက်တောင်မသိရင်ဒါတော့ကြီးမားတဲ့ဖယားသခင်အကြောင်းခမားအသေးစိတ်ဘယ်လိုသိမလဲဘယ်လိုသိမလဲအကုန်လုံးဖယားသေးသေးလေးမဟုတ်ဘူးလူကနေဖြစ်တဲ့ဖယားမဟုတ်ဘူးအသက်ရှင်တဲ့ဖယားခမရအလုံးမလို့သိမလဲဖယားအကြောင်းမပြောနဲ့နွားအကြောင်းတော့အကုန်မသိဘူးတခေါက်တော့နွားနို့ပိုးတဲ့လူကိုကျွန်တော်ယေရှုကြောင့်ပြောပြပြောတော့အဲ့နွားနို့ပိုးတဲ့လူကလည်းအယမ်းမေးတာ
เมียเฮ้เมียไอ้เว้พญามาอภัยศีลาโหลพญามาอเมศีลาโหลเนาะพญาบาเปิโลจั่วราเลโหลพญาไม่ศีกินบาศีเลตะละเมเรตูอุ้งเอาเตเตเลเนี่ยเมียจี้ๆๆเยติจินเตเรเนาะดาเนี่ยจนเราตู้อเมเรขะมะอภัยศีป้าเยบาเลุเลโหลนัวมวยเด ขมย้าอภัยศีป้าเยหลุดเลยสนัวมวยเด้ขมย้าอภ้อบาศีป้าเยหลุดเลยสนัวมวยเด้ขมย้าจ้ะတော့ကျွန်တော်လဲနှွားမွေးတယ်ခမย้าအိမ်မလို့လူအဖြစ်နဲ့ခမย้าလာတော့ကခမย้าအိမ်မှာနှွားတွေမွေးထားပြီးသားလားမွေးပြီးပြီကြပြီတဲ့ကျွန်တော်အိမ်မှာမွေးတာဒါဆိုခမย้าနှွားအကြောင်းကောင်းကောင်းသိမှာဗောသိတယ်တော့နှွားကြတဲ့ကြီးလာတာအဲ့တော့ခမย้าကျွမ်းကျင်တဲ့နှွားအကြောင်းကိုကျွန်တော်မေ့မယ် นัวหาเม็ดซ่าတော့บ่ายองเลยอสิ้งหยองตู้ညှက်တော့บ่ายองถั่วเลยอผู่หยองอสิ้งหยองเม็ดซ่าပြီးมาอผู่หยองโน่ถั่วတာဘယ်လိုပြောင်းသွားတာလဲသူမဖြစ်တတ်ဘူးမဖြစ်တတ်ဘူးစားတာကအစိ้งหยองထွက်လာတာကအဖြူหยองဘယ်လိုပြောင်းလဲမသိဘူးတဲ့နัวเจ้าတော့မသိတဲ့လူอ่ะဖျားเจ้าကိုជីជីကြက်ကြက်သိကျင်သေးတယ် အဲ့ဒီနို့ဖြူချင်းဖြူမဲချင်းမဲတောက်ပြီးမှစဉ်းစားအကျိုးရှိတယ်တဘောပေါက်တဲ့နေ့မှစတောက်မယ်ဆိုရင်ခမရဘတော့မှတောက်ရမလဲမဟုတ်ဘူးလားဆိုဓမ္မရှိတဲ့ညီကိုမောင်နှမအသက်ရှင်တဲ့ဖရာခေါ်ရင်ထူးတဲ့ဖရာအဲ့ဒီဖရာကိုခမရအလုံးစုံစစ်စစ်ဆက်ဆက်တော့သိဖို့မလွယ်ဘူးတို့တော့ဒီဖရာကအသက်ရှင်နေခေါ်ရင်ထူးတဲ့ခမရဘဝအသက်တာမှာ ဒုက္ခပြတနာရှိအဲ့ဒီဖရာကိုခေါ်ကြည့်လိုက်ဒါကျွန်တော်စိန်ခေါ်တယ်ကျွန်တော်ကိုယ်တိုင်လည်းဒုက္ခရောက်ခဲ့တယ်ကျွန်တော်ကိုယ်တိုင်ကျွန်တော်ကဗုဒ္ဓဘာသာအဖြစ်နဲ့ကျွန်တော်တောင်းကြီးကိုရောက်တယ်တောင်းကြီးမှာယေရှုခရစ်တော်အကြောင်းကိုကြားတယ်ကျွန်တောမယုံဒါပေမဲ့မျော်လင့်ပဲနဲ့ပြတနာတစ်ခုတွေ့ဒါနဲ့အဲ့ဒီအချိန်မှာကျွန်တော်စမ်းကြည့်ယမယုံဘူးနော်ဒါပေမဲ့စမ်းကြည့
Ari payah tu kengah, ari piatan ari kacau nak ukir eh. Ha, ah, oh doa ni, ha, payah kebala. Tapi, nanai tahu nai cara pihon sensa. Tapi saya nak lambat iba bu. Tanam dia mion no, mion no. Cepat cina lagane, ha payah kelu, nama sensa. Tapi saya nak lambat iba bu. Lusur eh mua, koda bama mahuda. Kuda debiama masih dah, tapi itu ialah ati macam ni apa yang korang? Kaji ni ya pula betul dah, pinjaman ni kayu masih dia apa ni? Luka no, tuan belum ni, luka ramyo, luka yang mana sih tu? Mula, saat dia masih lu kocir dah, malay kuda mahu masih ni nak cuci le masih abu sudah terpoi sih dia. Hala, luka mana tak kuda ni? Mula, mana sih dia usut di bule? Oh, pakan sainta wanita biru macam tu, kandi begu, seli ni tuar, seli itu mari ada di dalamai, kalau muni dah, hari muni dia teh macam tu orang ngayau, ngayau semua tiaw ma iya maguda bu, si tuara, ni dia tak timau, ayat ama mau ni seli ku iya maguda teh ngayau si tuara, apa ama muni biru tiaw gak piuca tu aji le, apa ane piuca tu, ha, nyobi. Rajah tangen jen dia awak, u plastik bule, jen desi bayi terde bule ko juga pilih dah tu siu. Ada lika yang biru piangkula dah, piangkula dah. Hua memilih bule plastik buah, piangkula. Seli boleh dah bahpi oleh. Mungke lu ngasianala, ngaku tu kan yang ngasianala. Oh, kongpo mama hulu, kongpo masa jaita lu tewi. Hoga oleh, adi lu dah suara li. Tiba kacau nanti ngaji ni, ye makuda tu nyeri ni ada. Plastik bung ne piah diri, atau elek kan lah ada. Bawa mana? Ado dimasih deh ni gua mau nama, ludaian mana sih? Ado adi piah diri, mayungjing, mayungjingu. Jadi cun oleh dah, tay saya ni maba, thalai. Thalai ni, tayar tu, ke piano me, yangung piano me, tahun jian ni yangung piano.
ติดอติดาบิดิพยาขอยินทุเดเอตะลอกอติดาบิโหตะลอกอะเลกระคาขอปี้บิอเซนอปี้ตวาเดตะแมขอลุปี้ลาต่ายสั่นลุปี้ลาเราบ่ติบูปี้รอปี้เดตะลอกเนี่ยเวเมเมเปี่ยวๆท้าไล่เดตองจี้อะนี่ยางกงเปียนเนาะล้ํามากะล้อสวยเมียวชิไอ้กะล้อมาล้ําบิมาทิชชูซีดิยาวเนาะจนเซนซ่าเดยางกงมาทิชชูซีสุดาลิติติลีดิดาลีเนี่ยมั่วบิตะเยกุ้งลีเนี่ยซีบิยาวน่ะเลยางกงฮะ เนาะมีมวยได้อภัยมะล่ะไอ้มั่วท่าเรามากะซีเน่ติเดเนเน่ลิเว่ชุบิเปลี่ยนซี้เน่ภွေชิติเดอะดาชิติเดไต่สั่นอยู่ขึ้นลุบ่เนาะบ่ตู้บ่จ้องมาซ้อมเปียวดาหมูโหมากะล้อมาตุ่ยดาเบ้มั่วมะเลอต้งไล่อิจิจิดิอมลีปုံท้าดาอต้งไล่จีดิอะซี้อะเลป้อไล่ดาท่านเนี่ยจนเซนซ่าเดดาเวยตวาบี้มายางกงว่าซี้เตดิโหยาวไล่ยินเนาะเม็ดมาเบ้ซินซ่าดา ท่านเนี่ยตอมีจ่อเลยซีอ่ะป้อแกเวอกงเวอาลงเวซื้ออกลงสไลด์เด้แท้บีกาตะม้าโหติ่นค้านไล่ปะสันชิ้นไล่กาดซีลงทิ้นชูซีอนั่นถั่วตัวละกะนั้นป้องตัวละล้ํามาเลยซีไม่ย่องกินกะนั้นป้องน่ะดะลောက်ซื้อบะลောက်เม็ดแม้ชั่วๆป้อๆเวตั่วป่าวบะลောက်ตอเม็ดแม้เอ้ลูกอ่ะลูกไรกะนั้นป้องตัดแต่หมูล่ะอลูกเวแท้กันนี่ดอกมาคนเนี่ยเนี่ยเหมี่ยวดะ มาตรวจสอบไต่สายคนละชั่วอะไรชาวยากุเซนเนี่ยเหมี่ยวเดียวพอยาชีตีเลยที่มาเราไม่เนี่ยเหมี่ยวนี่บาร์เรสุกามาฮะล่ะบามาตียาโฟล์ไล่ดอดาทวดเดโหตโลอ่ะไปปูท่าละลาบยามีแต่ปัสสันต้องเนี่ยไปเทน่าเนาะเราเนี่ยกระนั้นป้องตัวอะไรเฮ้ตาสีไม่ยอกขี่ยิ้มมาเป็นสระชี ไอ้นายยาวดอเยเรียกาตาบิโอกาดิอารมณ์เยลัมเบ้มาเยเยบ่กาสเปียจนบ่บิญีเลยเดเมนอพั้นขันยาบิเฮ้บ่พี่โลดิทิชชูสีปาล่ะเฮ้ดานัมเบอร์โฟเลยบ่ฮู้ดาจองเนี่ยตั้วเวดาบ่ฮู้ตะยาวินกัตตยาลั้นปอมายาวนี่ล่ะเนาะดาตะเกกะล้อซื่อเลยมิ้วจี้มายาวน่ะกัตตยาลั้นปอมาติ่นยาวน่ะโคยาวน่ะบ่ฮู้ เมียวเว้ยงาเปียวพี่เว้ยพี่เมียเว้ยแท้พี่ติ่นไปล่ะหอดเด้งางาติ่นมาปะสันยามาเดี๋ยวจองงาติ่นไปล่ะเอ้อล่ะเด้กะล้อขะยายไอ้บ่วินจิมาเว้ยตองอ่ะล่ะโจลุไม่อยากบ่เด้เนโจลุไม่อยากบ่งาเป้ติ่มะแลงาดิอุบเรณีน้าเลมาน้าเลดาบ่ฮู้งาเป้ติ่มะแลดาไม่อยากบ่เด้กูพั้นพี่เด้อะล่ะชิมาพั้นนี่พี่เด้ดาเตยลุไม่อยากบ่เด้ฮะทุกข์เว้ยขะเมียแลป่าเด้โลจนเปียวมางาไม่ติ่อยู่เปียวมาเด้ ตัวอะไรสบายเนี่ยเยสุดเอาเดิมละเมาหน้ามาลูกเปลี่ยนตะวันเวลาไปสิดาตัวอะไรเส้นเปลี่ยนเลยเมาละมาเดี๋ยวมาสู้อสูรเนี่ยกี่บุกเดี๋ยวมาเส้นเปลี่ยนเลยเมาละอ่ะฉลิปยาไล่ดันเนี่ยหัวแบกก็เลยตัวอะไรดาเอาเดิมละเนาะไปสั่งอัฐาปยาไล่ยาตัวบีเอาเดิมละสูรุดาเออฮะจนเราตีไล่บีงาเราดุขะยอกบีตัวบีเย็นเนี่ยปัดแต่งตะข้ามาเยสังขันยอกบูดาหมอบูฮะดุขะเว้ย ถ้าสุนงารอพังขันรอไหมประตูกุญแจเอาไหมไอ้มาตัดดีอะไรพม่าสกัดสิเดขลุ่ยที่มาอเมริกาดูข้ามาย่อเอ็นอมาเล่เลี้ยงชนนี่ได้พอดีดูข้ายอมมาพยาไอ้ที่จะมาพยาตะเคียนโหตะเข้ากันไต่ใส่เนื้อลูกเปลี่ยวมีดาเลยต้องมาบาร์ดีพยาตะเคียนตะเคียนสิเดจิโนตีบาร์ดี ถ้าเป้พี่ดีจะเข้าดอกแกบ้าพยาเกลือเปลี่ยวเลยบลูเกมเลยสินซาดีเลยพยาเอาเลยกูว่าเงียนเนี่ยเปลี่ยนกุญีไปดีเลยบลูเกมพี่ไหนเนี่ยทีนี้ลูกอะโม่ละลูกจะทำอะไรพยาปากกะเลยสินซาดีเลยพยาก็บลูเกมพี่ไหนเลยดีกว่านี้อารมณ์เมื่อสิการตัวเองอ๋อเฮ้ยทำมาโม่ยบลูนี้เนี่ยล้มมาเลยนักของอารมณ์ไปตัวเองอ๋ออันนั้นไม่ใช่ แต่คู่ตัวเองไปหรอเลยเปล่าตัวเองมาพี่ไหนไม่เอาไม่เอาตีจ่าเลยพังกันมาตีจ่าบีทีนี้ประตูมันสูงมั้งล่ะโอ้สู้ตาเจ้าหน้าเลยพยาบลูเล่าไหนเลยก็ด่าแล้วกูว่าเงียงกูเดี๋ยวมาอู้ล่ะแล้วก็มาลู่ไรอ่ะเลยพยาเลยสู้เจ้าจะเป็นอเมียวเป็นสัมปูมาลาเลยเมียวลู่ฮะลู่ตัวเราโอ้ท่านเนี่ยสินซ่าเลยพยาบลูเกมาเลยมาพี่ไหนบูพยาเรามาตีลุยไม่กี่ซ่าเราไม่หูดีกี่ซ่า แต่บาปยังงานลูกก็ขอบุเวพยาธิคิงกูรู้ว่าได้ชินเนี่ยยิสุคริสต์พยาจันโอเคบ้า
Sudang, Payakeva. Ludio Chilai, Ludio Natan Natan Dua. Lua Chowlum, Yassi Piala, and Wadwa Mola. Ludia Natan Natabjit. Yell and Natan Chilai, eh? Pacoles or General and Ningeria, Unipound Jow dem, you. Upon the kind be Lawaka Jow de. Ninga Lydia. Pablo Lem do that, none in your column of your devil. No? Oh, a sail dwilo, a young widow, a pia widow, land the lama mine. Luna Mahodon Jode. Unifound Jode. Yet Alama was either Lama Situ in Lana. Lama Situ and a compi and check out a painam with the great aminam. To a lama besidamo, a go made up, painam. Mabode, number. Ah. A go made up, Amali. That's a lama situ a concha. Palaune, well, they are a part of it. So, Bawama. Uniform jauda, ni he rea, no? Tanya ha, payah ke ba? Kena ni ro, angus ya, payah dekian le, kejian luar le. Tanya di area, hubat tazia ni biru, kadai buaya bi kari lara, tsi bi tsi tuara. Pihal ya tuara tu, ari kari ya naugan ya, guna siapa ye area ka, turu kabut turu tapi, ari kana gua lay tuara, turu a si gani la sah ni dia, puai pihal. Kau, matau ina uma pi le me keisa. Alaga dua tahun ni lah. Turuah turu escort si malah cusau ni apa ya? Tapi me aku na siya kaga luri guru mana boleh tinggal hari. Yang malah si, ya bu, yang dua ya ramai. Tapi piu turu tu abis ros santuru mana boleh ni tenju silat dua ribu. Yang kau yang dua yo, yang kau yang dua yo. Jisul ramai piakiri no. Yang sokai no, mayu ini leh nyinyi ni sokai no, nauti ngasa lam lam diu. Thane yau naro thalai boli. Tai sai ni lu leh mati mabio yero. No, payah tu kita ngasa bebda dahu. Di lu leh mih mih piao piao thalai. Thane, ada pi doa ma. Takau jono tangji mani ro, main suciau ke thare ache, main suciau. Then I did tell you, so bloody, you know, but Duma will so be a dissolution, yard. I so be a dissolution, India, my young yard, eh? Horoa, well, I'll go where the India blows so so. Now, Singapore, Mazo, Horoa, see where the yard is, she the Mola. You know, the Bama be daddy, love is solution, eh? Chinese New Year, the Yan and I lost zero to Jara. Who tie out, did tie out the Mali? Morosa ties are in Quenlobo, no? Who bone tell I dig and tell I hold TV till I pian chala. Siaran ni amat orang sah zewa re, itu ada mi turu bah zewa tergakar. Mana ya wela re, thang la re. Tiada zewa piang tu dah pukau nanti dah kuleh hua piang yau. Dalam ikan itu jadi. So belau sesuatu le, dalamnya bama biau tu ada hilal si dia. Taro wa, jizi ale biar degil si dia, lino. Mereka sah tay sah, no kau lupa. Siaran itu zewa komilu le, nauda mian le. Yang kau mabat di dia siapa ya lo? Aro, ayah sopir dia juga lo, mana doa yang, mutamu hubungkan lagi kulai dah, yang lain sembilan ni, tak apa je, jono buat doa yo, mana doa yang, mereka kau nak kau mesti ubah, yang mana ni, mana tak kau do, mion dia di payah lo, mion dia kau yang tu deh, mesti ubah alau ni sembilan deh, kau yang kau doa yang kau mabat wah, no, sembilan ni kau langkau siapa? Dan eh, tapi orang tuaya caro, korban lain lemak kau ni, aku dah utamulah kau dua babi, dorali kau dua babi, korban lemak kau, usah bayi ni nejip kabe dua re lemba dah, nejip kabe dua re korban ro. Dan eh jono, hari hari jubi dua ro, kampar lu korai jual dua sih, hari jual ma babi dua le tu, iya dar, kau dar eh, dar le biyo, kat zilong tiaw tebe sih de. Cenobe, singgir. Ha, kat zilo, cenob dia obe, singgir. Ah, tanda jono sendal. Tani ya obe sanjilai. Kau kan ada kulo mat tani ya. Ali macam udah terara. Kebab suatu lai, kebab mat terara. Suatu lai kau, kebab cuci. Ha, cuci lai, kebab mat padah. Tu boleh lalu ti le,
ီလူအကြအမြင်များရသလားစဉ်းစားပါသွားရကဲလိုက်ခဲ့အလိုက်ပါသွားရသူနဲ့ဖျားသခင်ဒီတစ်ခေါက်တော့ကဲမယ်လို့မယုံတော့ဘူးကျွန်တော်ဖျားကျွန်တော်ကဲမှာမဟုတ်တော့ဘူးဒီတစ်ခေါက်တော့သွားပြီမကဲရင်လေလို့နောက်ဆိုအကူကြီးမတောင်းတော့ဒီတစ်ခါနောက်ဆုံးပဲကဲပါဒီတစ်ခါနောက်ဆုံးပဲကဲပါဆွတ်တောင်းနေလူကမလုံနဲ့နော်ဒုက္ခရောက်လာရင်ဘာဖြစ်ဖြစ်အကူကြီးတောင်းတတ်တယ်နော်တကယ်ဒုက္ခရောက်လာရင်အကြံဉာဏ်ပေးလဲအကုန်လုံးတတ်တယ်မဟုတ်လားဟောဖိုင်းနာတယ်ခန်းနာတယ်ဟိုခေါင်းကိုက်တယ်ဟိုဘေးကအကြံဉာဏ်ပေးတယ်ခွေးသေးပန်းရွက်တယ်ကြိုတောက်ဆိုတောက်တာပဲတချို့ကောင်းတယ်ဟိုနားလည်းမလဲဟိုခွေးသေးပန်းရွက်ဆိုတာရှိတယ်လေအဲ့ဒါကနားမလဲခွေးသေးပန်းရွက်ကြိုတောက်ဆိုလူနာလေဘေးဟာခွေးသေးပန်းရွက်ခေါ်တာလဲတဲ့ဘေးကကောင်ကလည်းအကြံပေးတယ်တော်နားမလဲဦးလားတဲ့နားမလဲလို့ပေါ်တယ်ဟိုလူတော်မဖြစ်ရောက်ဘေးကကောင်ဖြည့်ပေးတာခွေးတွေကြည့်တာသေးပန်းသွားရင်အဲ့ရွက်ကိုကြိုတောက်ခိုင်းတာတဲ့ဘီယောဟိုကောင်ကလည်းကြိုတောက်တာလေဒီလိုနဲ့မတော်တဆပျောက်သွားရင်လေယေရှုတင်နေဆိုလာသေးဆိုလူကဒုက္ခရောက်ရင်ဘသူပါပြောပြောလုတ်တယ်မဟုတ်လားလူတိုင်းလူတိုင်းကအဲ့ဒီလိုချိတယ်မဟုတ်လားဒုက္ခရောက်လာရင်ဘသူခိုင်းခိုင်းလုတ်ကြတယ်ဒါကလူရဲ့သဘောတဘာဝအဲ့တော့ကျွန်တော်လည်းစဉ်းစားတယ်ဟာဘယ်နဲ့လုံမလဲဒုက္ခပဲအဲ့ဒါတော့ပါသွားပြီပစ္စည်းရကျွန်တော်လိုက်သွားအဲ့ဒီအနောက်မှာတခါလေဟိုလဲရောက်လဲရောက်တော့ကျွန်တော်ရောက်တာနဲ့လမ်းမှာလဲဆူတောင်းသွားသေးတယ်အသက်ရှင်နေဖယားခေါ်ရင်ထူးတယ်နေရာတကာမှာ तू ရှိတယ်ခမစမ်းကြည့် तू ကဓာတ်ပုံမဟုတ်ဘူးဖယားเจ้าနဲ့ခရိယန်နဲ့အိမ်မှာချိတ်ထားတဲ့မုတ်စိတ်မွေးနဲ့ပုံမဟုတ်ဘူးနော်တခါလဲပြောလိုက်မယ်အဲ့ဒါစာရွက်ပဲခမည်းကိုကယ်ဖို့မပြောနဲ့သူ့ပုံပြုတ်ကြရင်တော့သူ့ကိုသူမကယ်နိုင်ဘူးအိမ်ရှင်ကပြန်ပြန်မပင်ရတာအဲ့ဒီဓာတ်ပုံကခမည်းကိုမကယ်ဘူးသူ့ကိုသူလည်းမကယ်ဘူးကျွန်တော်ပြောနေတဲ့ဖခင်ကမျက်စိနဲ့မမြင်ရဘူးတဏှာမှာနင်းဒီမှာနေအဲ့လိုထားလို့မရဘူးမိထုံးပေးမှမြင်ရတဲ့ဖခင်မဟုတ်ဘူးအဲ့ဒီဖခင်ကနေရာတကာမှာရှိတယ်ခမည်းနာမလည်းရှိတယ်မယုံရင်လည်းရှိတယ်ယုံရင်လည်းရှိတယ်ကျွန်တော်နာမလည်းရှိတယ်အဲ့နဲ့ကျွန်တော်တောင်းတယ်နောက်မကယ်ရင်နေပါဒီတစ်ခေါက်တော့ကယ်ပါကယ်မယ်လို့လည်းမယုံတော့မယုံရင်လည်းခေါ်တယ်ယုံပြီးခေါ်တာမဟုတ်မယုံဘဲနဲ့ခေါ်တာခေါ်ရင်ထူးတယ်ဖခင်ယုံပြီးခေါ်မှထူးတယ်ဖခင်မဟုတ်ဘူးယုံယုံမယုံယုံခေါ်ကြည့်ထူးတယ်ဒါနဲ့ကဲပါလို့ပြောရေစခန်းရောက်သွားရောကတ္တရာလမ်းနဲ့ရေစခန်းနီးနီးလေးလေးမျက်နှာချင်းဆိုင်ပဲလမ်းပေးမှာပဲတနေ့ရေစခန်းရောက်တော့အဲ့ဒီကရေကကျွန်တော်ခေါ်လာတဲ့ရေကိုစူးတာတားစူးတာဘာဖြစ်လို့စူးလဲဆိုလူကြီးတွေလာတော့မေးတဲ့ဆိုတော့မိခန့်မြန်များအေးဘူးတွေဘာတွေဟိုမှာမှားထားတာဘာလို့မယူလာသေးလဲမဟုတ်တယ်မင်းတို့တာဝန်ပေးထားတာလေနင်ဘာလို့မယူလာလဲကိုလူကပြောတယ်ကျွန်တော် तू ပြောကျင်တာဒီတရက်ခံဖမ်းလာတယ်ပေါ့လေပြောကျင်တာကျွန်တော်မပြောနဲ့ဟိုထိုးတော့မယ်အခုမှရောက်တော့မယ်ဟိုမှဟိုဘက်ရွာရောက်နေပြီနီးနီးလေးမကြခင်ရောက်လာတော့မယ်ခံဘက်ကိုနေပါလုံးနေလေခုထိငါတို့အားလုံးဒုက္ခရောက်မယ်လေပြောလို့မရဟိုရိုက်တော့မှာအခုချက်ချင်းသွားอยู่ဟိုမှဆိုင်မှာအားလုံးမှာပြီးသားချက်ချင်းပဲ तू ဘာမှမပြောရဘူးကြောက်ရတယ်လေအထက်ရရှိဘူးချက်ချင်းဘာမှမချက်ချင်းတော့တနေ့ချက်ချင်းသူလှည့်ထွက်သွားတယ်အဲ့ဒီဆိုင်ကိုကျွန်တော်လဲကြောက်တာဗောဟာဒီလောက်စိတ်တူနေတာသူ့ရဲတောင်သူစိတ်တူမှတော့တရခန်းဆိုရင်ဗာပြောစရာရှိမလဲဟုတ်လားကျွန်တော်လဲပြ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 နဲ့နီးစက်ရခုံတစ်ခုံမှအမြန်ဆုံးထိုင်လိုက်ကိုလဲမလှုပ်ရဲဘူးထိုင်ကမှဟောက်တာတငယ်ချင်းဆိုတာအပြစ်မှာပဲရမယ်ဒါယုံနဲ့မင်းတို့တငယ်ချင်းနေစုပြီးနေတဲ့နေရာမဟုတ်ဘူးတဲ့ခုချက်ချင်းထွက်သွားတယ်ကျွန်တော်ထိုင်တာသူ့ခုံအဲ့သွားပါလေယောလူကြီးထိုင်တဲ့ခုံမှာသွားထိုင်မိတာအခုနရေးနေကျွန်တော်တငယ်ချင်းထင်တာအခုချက်ချင်းထွက်သွားတယ်ဟုတ်ကဲ့ဟုတ်ကဲ့မလုံးနဲ့အာစိတ်ထဲမှာကျေးဇူးတင်တာဖယားကယ်လားစခန်းမှုကယ်လားမပြောတတ်တခါတည်းထွက်တဲ့အဲ့ဒီကပက်ကိုလဲ့တော်မကြည့်တော့ဘူးတခါတည်းထွက်တော့အပြင်လဲရောက်တော့ဟိုဘက်ကဂျစ်ကတစည်းလာတယ်တခါတည်းအဲ့ကားကိုတားပြီးတော့ဘယ်လဲရောက်တဲ့နေရာသွားလို့
တခါတည်းတက်မောင်းသွားရောပတ်စံတော့တပြားမှမရှိဘူးပတ်စံမရှိတော့ဘူးကာသမဘယ်သွားမလဲပတ်စံမပေးဘဲနဲ့ခေါ်နိုင်တဲ့နေရာထိတာမောင်းဘာပြောတယ်တင်လဲဒါဆိုရှေ့ရယွာမှာစင်းစင်းမဲ့ဘုတ်ကံလို့ခေါ်တဲ့ယွာမှာစင်းလိုက်ရတယ်ဘုတ်ကံဆိုတဲ့ယွာမှာစင်းလိုက်ရတယ်မယုံဘူးနော်ဖယားဟုတ်မယုံရင်လည်းခေါ်ကြည့်ထူးတယ် ခမရယုံမထူတဲ့ဖယားမဟုတ်ဘူးဖယားရဲ့တတ္တိကိုကဂုံတတ္တိကိုကခေါ်ရင်ထူးတယ်အဖယားရဲ့ဂုံတတ္တိမီးဆိုတာကရင်ပူတယ်ယုံပြီးကရင်ပူတယ်မယုံနဲ့ပူတာပဲမီးကပူတဲ့မျိုးယုံစရာမလိုဘူးမယုံစရာလည်းမလိုဘူးဖယားဆိုတာခေါ်ရင်ထူးတယ်ယုံပြီးခေါ်လဲထူးတယ်မယုံပဲခေါ်လဲထူးတယ်ဘာပဲပြောပြောလောလောဆယ်တော့အစဉ်ပြေသွားပြီ ပုတ်ကံဆိုတဲ့ယွာမှာဆင်းလိုက်ရတယ်ဒါနဲ့မြင်ရတဲ့အိမ်နဲ့ဝင်သွားတယ်ကိုညီတောင်းတဲ့ဒီအိမ်မှာအိတ်လို့ရမလားရတယ်စွတ်တောင်းရတယ်ယုံတော့မယုံဘူးဒါပေမဲ့ဖရားရဲ့လို့ဘယ်နဲ့ရဲ့အိတ်မယ်ဆိုတာတော့သူတို့ပါဇက်ကမမေးခိုင်းပါတယ်ဘယ်နဲ့ရဲ့ကြောင်အိတ်ရမလဲမသိဘူးအစင်မမပြေတာပါဆန်ပါဆန်မမရှိတာအဲ့ဒါညကြတော့သူတို့ကလည်းအဲ့ဒီအိမ်ကလည်း ဝင်းကြည်ကြီးဝင်းအကြည်ကြီးအိမ်ကလည်းအကာတွေပါတယ်သိမ့်မရှိဘူးစင်စင်ရဲရဲပါပဲအိမ်ကတော့မလေးကိုပြစ်ကတော့ကြီးကြီးပဲဘလို့အေးအေးရတယ်ဒါနဲ့ညကြသူတို့ကဖျက်ရှိခိုးချင်းနေချင်းလို့မျိုးတွေစတောင်းမဲတဲ့ခမရမယုံရင်လဲတောင်းပေးလို့ရတယ်တဲ့လို့ဒါရှိပြောတဲ့အေးလို့ကျွန်တော်ကလေးမျိုးပြန်ချင်တယ်လို့ပတ်စံတပြားမရှိဘူးလို့ငါတို့လည်းမရှိဘူးတဲ့စတောင်းပေးမဲတဲ့ ငါတို့ဖရာတတ်နိုင်နေတယ်သူလဲခွန်အားပေးတာမစိုးငါတို့လည်းမရှိဘူးတဲ့ကိုကြီးရှာတယ်စွတောင်းပေးမယ်တဲ့ငါတို့ဖရာတတ်နိုင်နေတဲ့အေးတောင်းတတ်နိုင်မှန်းသိပါတယ်ဘဝအကြောင်းမပြောခြင်းလို့ပြောရင်ကိုယ်အိုင်းနေညပဲမောင်းထုတ်မလားမသိဘူးတရက်ခံလက်ခံမိတယ်ဆိုပြီးတော့အသာလေးငြိမ်နေစွတောင်းပေးတာပေါ့သူတို့လဲသူတို့လဲတောင်းကြပေါ့အဲဒီကောင်လေးလဲကလေးမျိုးပြန်ခြင်းနဲ့ပတ်စံမရှိလို့စွတောင်းပေး
Ama hero sebaik ni. Kalau biar tahu deh hero sebaik ni sih. Barang apa barang hal ini. Hero sebaik ni, mian jiwun lah. Ai cawen ni malah thar. Adi cawen ni lah dor. Adi insya Allah biar deh. Ni le deh. Di sebaik ni go kalimyo di nembiam. Ni tayau guna thau yam. Ni ni malah deh. Ni na wo. Tayau kita naik neno. Dan ni mel. Tapi ceno dilama yo mani ya bu, mani a ceno maysu ni piantu i penelo. Kaulah, oh maysu ya hau ni dua ya malu ya bu. Korea dudia dua reba dua mah. Ha, dilanga ro ceno mani ya bu lu, dilanga ni lu mian bu de, dilanga ni ni pasang kau de. Aro adi pasang makau, adi sakau kuen biro ni ada. Eh, kuih ni lama ngamati dah. Tapi siapa yang melubu? Tumia tuan lay dua naga. Lay me, tumia di tansi bini cenole turun naga lay dua. Siapa sekarang kuih biro mau dua? Nen dua ya. Kalimyo yau dua na tau ya de. Ada ni be, cenole tau jip yang dua. Tau jip yau dua ya. Adi kerja tu boh bau dua. Di payah dekanya koye, thule payah. Hallelujah. Payaga koyen tu de, atasnya, kami yang mayong yang leh koji, yang boh mabiao mayong leh koji, tu de payah je de. Tapi ceno biao bibi no, nausau mah tabi koba, ko payah ko koba, asim je yang wandare, yeria cici ne cilai ja, asim je yang wandare, mayar eh asong, Yesu keba lu kami yang koji, adi Yesu kami yang ko keli me, adi Yesu ka keli me. So tegak we atas sini piap sini, ceno di luar kolar ni. Dan loga jimaro, ada apa sih we? Kau yang tu le so ada apa sih we? Tahu anda siapa we? Doa yau yang adi piau kaji ba, adi piaga tunggu apa sih? Apa sih we? Adi piaga apa sih we? Kau yang tu le piya. Tapi di luar pijaro malah, tapi bu, taya bi taya, taya to. Loka jika terdoa meni jauh lah memahu lah. Dua surat ini mula. Tapi ia jah loka jika terdoa jah me. Tuh
ထွက်သွားရင်ဘယ်ကိုရောက်မှာလဲအဲ့ဒါလည်းစဉ်းစားဖို့လိုတယ်အဲ့ဒါလည်းစဉ်းစားဖို့လိုတယ်နောင်ဘဝဆိုတာရှိတယ်မဟုတ်လားနောင်ဘဝမရှိတဲ့ဘာသာမရှိပါဘူးဘယ်လူမျိုးဘယ်ဘာသာမဆိုနောင်ဘဝအကျွေးသွားတောင်းနေမရဘူးဘာပြောခဲ့တယ်မှတ်လေနောင်ဘဝကြအိမ်အောက်မှာလာဆက်တဲ့သူလည်းနောင်ဘဝယုံတယ်မဟုတ်လားနောင်ဘဝရှိတယ်ဆိုဒီမှာရှိတဲ့ညီကိုမောင်နှမနောင်ဘဝဘယ်ရောက်ကြမှာလဲနောင်ဘဝမှာငရဲဆိုတာလည်းရှိတယ်နော်ခြိုက်တဲ့ဘာသာလေးလားငရဲမရှိတဲ့ဘာသာရှိဘူးဘယ်ဘာသာမဆိုငရဲဒါကြောင့်လူကြီးတွေကကလေးတွေကိုပြောတယ်စကားနားမထောင်ရင်ငရဲကြီးမယ်တဲ့ပို့ဆိုးလိုက်ငရဲဦးဇောက်ထိုးတဲ့ဇောက်ပါထုတ်ခိုင်းလိုက်တယ်ဖတ်ကြလိုက်ဂျူကတ်အားပဲပြောပြောဂျူကတ်ကဇောက်ထိုးထိုးသေချာတာကတော့ငရဲဆိုတာတော့ရှိတယ်မဟုတ်လားဆိုမိတ်ဆွေခမားနဲ့ကျွန်တော်နောင်ဘဝငရဲကလွတ်ဖို့မလိုဘူးလားအဲ့ဒါရေးကြည့်တယ်ငရဲကအဝေးမို့လက်တကန်းပဲလက်တကန်းပဲနော်ဘယ်သူကမနဲ့ပြင်ငါမသေးဘူးလို့ပြောနိုင်လဲဘယ်သူမှမပြောနိုင်ဘူးဘယ်သူမှမပြောနိုင်ဘူးသိချင်းတရားဆိုတာသိမြန်နေနော်ဒီလိုပြောလို့လဲနောက်တစ်ခေါက်ကြရင်ပြန်တွေးရချင်မှလဲတွေးရမှာ तू ကပြောမယ်ကျွန်တော်လဲအရင်သိချင်းသိသွားမှာကျွန်တော်အဲ့လိုဟောတဲ့ခါမှာခမားလဲအရင်သိချင်းသိမှာဆိုဖွက်လွဲပါစီတဲ့အဲဖွက်လွဲပါစီဆိုတဲ့လူတွေကြီးပဲပြန်ပြန်အဲ့လိုပဲကြုံတာ तू ကလွဲခိုင်းတာကိုယ့်ဘက်ပဲပြန်လွဲခိုင်းတာ तू ကအိစားမရှိဘူးတရက်တော့သေးမယ်သေပြီးငရဲကလွတ်မလားဒုက္ခချမ်းသာပုံတကယ်ရောက်မလားစဉ်းစားကြည့်ကြိုက်တဲ့ဘာသာလေးလားငရဲကလွတ်ဖို့ဒီနေ့လူတွေကစူးစမ်းနေတယ်များများပြောတစ်ချက်ပဲရှိလောဘမကြီးရငရဲကလွတ်ဖို့ဘာသာတရားတွေကအများကြီးပဲပြောတယ်ဒါပေမဲ့အများကြီးတရားတစ်ချက်ပြောမယ်လောဘလွန်ကျူးခြင်းအပြစ်ကိုရှာဖို့လောဘမကြီးဖို့ဘယ်ဘာသာမဆိုသွန်သင်တယ်ခမားနဲ့ကျွန်တော်လောဘမကြီးပဲနေနိုင်လားငွေလဲလာတော့မှဈေးနှုန်းမေးသေးတယ်တက်ဖို့ရှိလားကြားဖို့ရှိလားလောဘတော့မကြည့်ပါဘူးလောဘမကြည့်ဘဲနဲ့စင်ကာပူရောက်လာသလားစဉ်းစားကြည့်လောဘမကြည့်တဲ့လူရှိသလားမရှိပါဘူးဗမာစကားရှိတယ်ကုသိုလ်တပည့်ကောင်းတာနဲ့မကောင်းတာဆိုဘာများလဲမကောင်းတာများတယ်မဟုတ်လားဆိုပုထုဇဉ်လူသားမှန်ရင်ငရဲကလွတ်အောင်စူးစမ်းနိုင်တဲ့သူတက်ရောက်မှမရှိဘူးကိုယ်ဘက်ကမရတဲ့အတွက်ကြောင့်ယေရှုဆိုတာလောကကိုကြွလာတယ်ယေရှုခရစ်တော်ဟာအသက်ရှင်တဲ့ဘုရားဖြစ်တယ်အနှစ်30ကျော်တတ်တော်ထင်ရှားတယ်အဲ့ဒီယေရှုနောက်ဆုံးလဝါကတိုင်ပေါ်တက်သွားတယ်ကားတိုင်ပေါ်တက်သွားတယ်ယေရှုခရစ်တော်ကားတိုင်ပေါ်တက်သွားတယ်အနှစ်30ကျော်တတ်တော်ထင်ရှားတယ်နံပါတ်1တရားစကားတွေပြီးတယ်ဘလို့နေဘလို့ထိုင်ဟောသွားတယ်နံပါတ်2တကူပြတယ်သေးတဲ့လူရှင်းသေးတဲ့နားပင်တဲ့လူကြားခိုင်းတဲ့မျက်စိကန်းတဲ့လူမြင်ခိုင်းတဲ့ယေရှုနဲ့ပတ်သက်ရင်စွတ်စွတ်ပေါင်းအချက်၃ချက်ပဲရှိနံပါတ်၁တရားဟောတယ်နံပါတ်၂တကူပြတရားဟောတဲ့လူအများကြီးရှိတယ်ဘယ်ဘာသာမဆိုရှိတယ်တကူပြတာဘယ်ဘာသာမဆိုရှိတယ်နံပါတ်၃ကားတိုင်းမှာယေရှုသေးတယ်တကြိုတယ်သုံးရမြောက်တဲ့နေ့မှာသေခြင်းကပြန်ရှင်တယ်သေခြင်းကိုအောင်မြင်တဲ့ဖရာဖြစ်တယ်ကောင်းကင်အောက်မြေကြီးပေါ်မှာသေးခြင်းကိုအောင်တာနှစ်ယောက်မရှိဘူးယေရှုတစ်ယောက်ပဲရှိတယ်ဆက်ဒီကနေ့ဒီမှာရောက်ရှိလာတဲ့မိဘညီကိုမောင်တို့မများယေရှုခရစ်တော်မိတ်ဆွေနဲ့ကျွန်တော်အပြစ်အလုံးကားတိုင်းမှာဆက်ပြီးပြီဘာကြောင့် तू သေးလဲခမားနဲ့ကျွန်တော်အပြစ်ကို तू ယူသွားတာကျွန်တော်တို့အပြစ်ကိုယေရှုယူပြီးသေခံလိုက်တာခမားနဲ့ကျွန်တော်မကြိုးစားနိုင်ဘူးမကြင့်နိုင်ဘူးငရဲကလွတ်အောင်မလုံနိုင်ဘူးအဲ့ဒီအပြစ်တွေအတွက်ယေရှုဟာလဝါကတိုင်မှာကျွန်တော်ငရဲသွားမဲ့ပြစ်ကိုယူပြီးမှအသေးခံသွားတယ်။ယေရှုခရစ်တော်ဖခင်ကျွန်တော်အပြစ်ကြွေတွေအားလုံးဆက်ပြီးပြီ။ဖခင်ဖြစ်တဲ့အတွက်ကြောင့်ဖခင်မှန်ရင်သေခြင်းမှန်အောင်ရမယ်။မိတ်ဆွေလောကမှာမှန်တဲ့အရာတွေခင်ဗျသိထားဖို့လိုတယ်။လက်သမားမှန်ရင်လှော့တော့ဖြစ်အောင်ဆွဲတက်ရမယ်နော်။ကျောင်းဆရာမှန်ရင်စာတော့ကောင်းကောင်းသင်တက်ရမယ်နော်။ဆရာဝန်မှန်ရင်စီတော့ကောင်းကောင်းထိုးတက်ရမယ်နော်။ဖခင်မှန်ရင်သေးခြင်းမြေစုမှန်ကိုအောင်ရမယ်ယေရှုခရစ်တော်ဟာသေခြင်းမှာအဆုံးမသတ်ဘူးတကြိုပြီးသုံးရမြောက်တဲ့နေ့မှာသေခြင်းကပြန်ရှင်တဲ့သေခြင်းမြေစုမှန်ကိုအောင်မြင်တဲ့ဖခင်ဖြစ်တယ်အဲ့ဒီယေရှုမိတ်ဆွေနဲ့ကျွန်တော်ပြည်အလုံးဆက်ပြီးပြီအော်ယေရှုခရစ်တော်ဖခင်ကျွန်တော်တို့အပြစ်ကြီးကိုဆက်ပြီးပြီလို့သင်ဒီနေရာမှာယုံကြည်လက်ခံရင်
Tamalomang Yedwasiam Luro. Tamalomang Yedwasiam Luro. Tayon di Payaha, Nabawau gave out a missy. Di Bawaya Pietana to a coin to day. Tow in Pere. Get it, Dibuama. Nong Bawang Yedwame Pietana to a Kere Payamabu. K P to a PB. Caring for my general Piju Alongo. Sapi to a PB. Ari Yeshua, Athletian Epia, Kamia Namashi, Nabawa, Lunke, Epia, Pipari, Shochi, Lakamesui, Tamalon, Tue, Sebuzia, Maluro Bus, Raligo, Mieta, and Wingabari, Alo, Chizutima.